咩？哦，當然一下鋪雞就鋪鋪。咩叫啊？咩叫啊？咪阿哥係我咪介紹，佢俾啲咩餸呢？佢俾哪餸阿伯？等你做咩？我公包皮皮哦，下面下工人唔停攞皮皮。不老动杀到牛头了嘞，过年才杀到嘞，我们嘞，我看那个了，别把皮害那个。你看那个，不如把爸妈弄了没呀？我还是要吃烤肉嘞。အလုံးလေးတို့ပြောရှင်နဲ့စာပြတော့ပြကြပြီအတူနဲ့တူလဲလက်ဆောင်ပစ္စည်းလေးတွေဖေမီလီဆိုတော့သူစီစဉ်လေးကိုဆရာဆက်တယ်တော့အဲ့ဒီစီစဉ်ကတော့အားလုံးလည်းသိကြတယ်ဆရာရဲ့ live ဒီတနအမှတ်စဉ်တော့တနန်းစင်းဘွဲမှာစိတ်ကူးဆိုတဲ့ခေါင်းစဉ်လေးနဲ့အားလုံးပါဝင်ရှင်ပြိုင်လာတဲ့ပကြီကားလေးတွေမှာဘသူကပထမရတယ်ဘသူကဒုတိယရတယ်ဒုက္ခတတိယရရဲဆိုတာကိုဆရာအားလုံးဖွင့်ပြတော့မယ်အားလုံးရေခုန်နေကြပြီမလားကိုအမအောင်ဆုံးတတိယဆုကိုရေးချင်ရမှာဖြစ်ပါတယ်တတိယဆုကိုရာသွားတဲ့သူကဒါကြောင့်ဖြစ်ပါတယ်ဒီမြေကားလေးကတော့အလားရောင်ရဲ့စိတ်ကူးတဲ့အနေပုံပေါ်လာတဲ့ပုံစံလေးပဲအဲ့တော့အောင်လာရောင်ကဒီပကြီကားလေးကိုဘယ်လိုဆွဲဖြစ်တယ်ဆိုတော့ကျွန်တော်လည်းလောက်ရှင်းပြလိုက်ကျွန်တော်ဒီပုံလေးကိုဆွဲဖြစ်တဲ့ဆောင်းရရတော့ပုံလေးကကျွန်တော်နဲ့ကျွန်တော်ချက်ရတဲ့သူအဲ့လိုမျိုးတူနေခြင်းနဲ့ဆက်စိတ်ကူးလေးရတာဆွဲဖြစ်တယ်ကဲဒီကကြတော့တရားပူရလဲဆိုတာဒီမှာဒုတိယစုကိုရရှိသွားတာကလိကာယံပဲဖြစ်ပါတယ်ဒီကားလေးကမိကာယံရဲ့စိတ်ကူးနဲ့ပုံဖော်ထားတဲ့ပကြီကားလေးပါအဲ့တော့မိကာယံကပကြီကားလေးကိုဘယ်လိုစိတ်ကူးပုံဖော်ပြီးဆွဲထားတယ်ဆိုတာငယ်ချင်းတွေကိုနည်းနည်းရှင်းပြလိုက်ပါကားလေးကလာရောက်ပါပဲပန်းကြီးလေးထဲမှာထိုင်ရင်ကိုချရတဲ့ချစ်သူကြောင့်စိတ်ကူးမြင်ရတဲ့ပုံလေးပါ
အားလုံးစိတ်ဝင်စားနေတယ်ပရမစုကိုရရှိသွားတဲ့သူကတော့ဘိုးရင်နာမည်သူပါလေဒီကလေးရောဘုရားနဲ့စိတ်ကူတာလို့ဒီကလေးတို့ရောစိတ်ကူးလို့နဲ့ဒီကလေးတို့ဆက်ချက်တက်တာဒီကလေးကအမကိုယ်တိုင်ပြုစုပြောင်းထားတဲ့အကြာလေးခုကိုတက်စီဆုံးဆုံးသွားမှကြောက်လို့အမကိုယ်တိုင်ပဲကာဝယ်ပြီးတဲ့ဆိုတဲ့သဘောပါပြန်ဝဲလေးမှာပြရွားတဲ့သူတွေအားလုံးကြိုးစားပါအဲ့ဒီလိုပဲဂျန်တဲ့ចောင်းသားတွေကပြအောင်ကြိုးစားကြပါလို့ပါတယ်ဒီကပြောချင်တဲ့စကားလေးတော့ရှိအဲ့ဒါပါလဲဆိုဒီပြိုင်ပွဲမှာသမားစုရွားတဲ့ပကြီးကားနဲ့ဒုတိယစုရွားတဲ့ပကြီးကားခံစားချက်ချင်းအရင်ထူခုတော့ကွာတယ်အဲ့ဒါကခံယူချက်တွေကွာတော့သမားစုရွားတဲ့ပကြီးကားမှာဆိုလို့ရှိဒီနေ့ပြုစုပြောထောင်ထားတဲ့အရာလေးတခုပျက်စီးဆုံးရှုံးသွားမှာဆိုတဲ့ခံစားချက်ကလေးဆွဲထားလို့ဒီကောင်ကိုဆရာတို့ကမဆူပေးလိုက်တာအဲ့တော့ခုတနိုင်နဲ့ပြီးသွားပြီဆိုတော့အားလုံးမိမိတက်ထားတဲ့ပညာလေးတွေနဲ့ဒီပညာလေးတွေမပျက်စီးမဆုံးရှုံးအောင်ဒိန်းနှိမ်ရပါလို့ဆရာပြောတယ်အားလုံးကြည့်နေရတော့နေလဲတော့ပါတယ်ဘိုးမင်းအင်းချမ်းခံကောင်းသွားလားဒါမဲ့လူဆိုတာမြင်းတော့ခံကောင်းမလို့အဲ့နဲ့ခတ်တာเห็นน่ะแล้วไม่กล้ามาบาพี่เนี่ยตินน่ะปัจจัยเปลี่ยนมาตะมีทุติยาเลยได้พี่ตะมีเปลี่ยนมวยสู่ล่ะရှင်เปลี่ยนยินน่ะดีกว่าตะมีปฐมทุติยาตติยาสู่ล่ะเนี่ยถ้าตะมัดเฉดีตะมีตะมีอ่ะทุติยาอย่าละเส้นเนี่ยไม่ถูกป่าวตินน่ะมาตะมีจิไม่ได้กล้ามาเนี่ยปฐมยาป่าวแล้วเอาใส่ดูโอ้ตัวปฐมยาเลยสู่ล่ะตะมีเนี่ยโตไม่ตกป่าวตัวดูกันกองไม่อยากอ๋ออะล่ะสุเลยนาวเปลี่ยนบ้วยจ่ายตะมี้อ่ะปฐมาสุยอมจู้ซะเลยบลูโล่จู้ซะมั้ยเปลี่ยนบ้วยปี้ทัวร์ไปเลยพี่ปี้ทัวร์ဟုတ်တယ်ဒါပေမဲ့ तू ตะมี้อခုနိုင်သွားရမယ်နောက်ဘတော်မှာตะมี้မနိုင်စီရောက်ရရနိုင်ပြမိမမာယာတဲကိုပြားတယ်ခန္ဓာကိုယ်လှပအောင်တမင်မြောင်ပြခြင်းဆက်ချင်အောင်ဆောင်ခြင်းဒီစီမိတ်ပြခြင်းThank you.
ကြိုက်ပြစေ။ခါကိုလှုပ်ပြစေ။တပင်းကိုကြိုက်ပြစေ။ကလေးငယ်ကိုချီးပြခြင်း ဘီဟာ ဘူကောက်ထအားပြခြင်း ဆုံးတူကကြာချီးချီးခြင်းရတူကနည်းနည်းချင်းပါပါတယ်လို့ပြည့်တာဘယ်လိုရှိလဲ။ရှာတော့ရမူးနေလို့ရှင်ကားဆက်မောင်းကိုရပါလား။ဟာ။ဒါရဲ။ဟဲ့ဟာ။ဒီရဲ။你要翻就变了，先变你毛脸。变呗，不要呗。走。多的蓝毛不好的啊。对。蓝毛多的蓝毛。就是啊这个可把你的多的。这你们别靠了嘞。就是啊这个可把你 ,Happy Walk,Happy Walk。妈妈要要吗没有。如果妈妈要。对。Baby, my name is Sue. 这个比如没有了。这个我看到。啊，给毛衣，毛衣我给他接的干嘛呢？把皮都勒住了，弟弟又给了。那我呢？我自家表的呢嘛，我接住点点住了，哦，皮住了点了毛呢？今天呀，那个里边的表了嘛？哎，毛衣啊，我的米勒我给了勒住了，那我手里我哎我，他干么事？他么事？我路脱路一样嘛的，好个。啊，我自家表的勒住。我自家表啦，我得给路，我路上的钱打，平时平常账呗，喏，我打我把笔留在手，明明净净啊，我打掉了，七多了，打我都没有给路表的不，我自家表啦，打你路，咩咩哩没表的不，我自家表你好，好哩哩，哦，打我不留钱了嘞，哦，打呢我呢自家表不得，我嘛自家杀杀钱。妈是干啥去的？我这里天天问表啊，天天问表人大爷，我打我啊。我给娃皮皮，狗皮脏狗地，皮皮我拿好呢，那我们内问了没？这没多看那么表才行。刚才到表了，都已经发表了。啊，这没说他不及格的表没啊，皮皮啊嘞。妈呀，你哪看的看到哪看？Thank you.
你这老弟来啊，娘，我说真的，俺妈妈都这样说白了，俺这都啊。俺表大妹，那干更多了吧？我妈也来帮忙呀。你也妈，你也帮忙。我也那点外卖发风水没事了，俺都等人家的身就对他没打理。俺家母喽，就那卡生生就没帮你我们水表，俺点忙。那叫牛尿的红啊，心里流马骗你啊！只要我肯做表哥，你牛尿红啊，看啥价钱都能买，看价钱还没中。我也难说给你报价了，都表叔表堂他的要，都可能干过比他的少。我来哦，你说能多少钱啊？那干吧，只要都能少对，你拿来比比。那就两毛八五年。你看母亲那样把路来改哪呀哪都来改你两口哪都是让你端你你看这个人才能帮你留对啊我哪把你准了哪这个人才能好不好这个啥啥呢你别在这里面的。妈嘞。娘嘞别我把叔叔叫了去妈路今天平平没说。妈谁打你的哈哦真的。所以他的不及格呀干嘛的呀。不如妈能不住了是吧哈哈娘嘞妈所以的不及格妈妈的。还没地下的科学的。一天干嘛的呀。那呀，啊对，你长得也东西。你要把我对你讲。那不嘛哩，那看刚刚那妈妈拉住了。刚要表达你们家啦，就是吧？那看刚刚那。那刚刚路呗，不他妈是压给你。啊对呀，警察比刚刚那妈我们拉住了，对你讲。我呢？我哭表呢？被家哭过，谁在说他？自己家长表呢？我也呢，去长表呢。但我把叔叔邀请，我路见他疲惫没做。我好像他不请你，别把我拉。我呢？这边呢嘛，十干超十些。哎，你十干超十嘛？进超十，但手工也没得说。进多少就麻烦，把我手皮断了。哪里那么困难呢？不准啊！那他是悄悄的，俺嫂好你的呀，轮流来，俺可能表的，俺轮流表没，俺没吃的，俺没吃饭。你别个，你过来判对他的不及格的呀喽，俺屋里不多，我们怪不住的，肯定有背，俺你也吃过了。谁家？俺判对家的呀，不多嘛，没得谁谁。看鸟都，飞鸭乌鸦声的，飞鸭乌鸦鸟声音也偏大，不过看鸟乌声音里头，不要飞鸭乌的少，不会要飞鸭。不，哦。
ဟုတ်လားတော်ပဲကိုယ်စကားပြောမှမရှိတယ်မင်းလာတယ်တော်ပဲစကားပြောရစကားပြောမလို့အေးလေကိုစကားပြောမယ်ဆိုရင်နောက်မှပြောပါဘာဖြစ်လို့ကျွန်တော်ပကြီးပြပွဲရှိလို့ရေးကြည့်လို့နောက်တော့ဩတိုင်းကိုယ်စကားအများကြီးမပြောပါဘူးတခေါင်းတလေပြတ်လို့ပြတ်လို့ပြတ်လို့သာမမရဘူးကြောက်နေလားတခေါင်းတလေပြောပါဒါရဲတခေါင်းတလေဆိုမိလားရပါတယ်ပြောပါအေးအဲ့ဒါဆိုရင်ကိုပါလေတောက်တွေ့ရဆိုတာစကားပြောကောင်းမလားမပြောရင်ကောင်းဟုတ်ကွာကိုကသာ우အများကြီးမပြောတတ်ဟုတ်ဟုတ်ကဲ့ဟုတ်သူနဲ့တိတိမိမိပြောချင်တာအဲ့ဒါကိုမောင်ယူပြောရင်ကောင်းမလားမပြောရင်ကောင်းမလားအဲ့ဒါစဉ်းစားနေတယ်ဟုတ်ကောင်းပါတော့ဖေပြောနေပါနဲ့ဟာဟာခဲ့တာရှိတယ်ဟုတ်ငါပကြီးပြောတော့မလို့အဲ့နဲ့လာခေါ်တာအော်လိုက်ချင်ပါဦးနားလည်းသွားခြင်းမဝင်တော့ခေါ်တော့အော်သူမအားလို့ပေါ့ဟာဟာလေနေသူမအားလို့ငါ့ကိုငါခေါ်လာလားမလိုက်မဟုတ်ပါဘူးအဲ့လိုမဟုတ်ပါဘူးဟာဟိုငါကြောက်တဲ့သွားမှာပြင်းလို့အဲ့ကြောင့်မင်းတို့ခေါ်လာအော်ပြင်းဦးလိုက်ခင်ဟာဦးလိုက်ခင်ပြင်းဦးပြင်းတော့ကောင်းနိုင်လို့မရဘူးသူနဲ့ကျွန်တော်နဲ့ကြာဝါသားချင်းတွေ့လေအဲ့ကြောင့်သူ့ခေါ်ရမယ်နော်အဲ့လိုလားဟုတ်ကဲ့နေရတယ်ဒီချိန်သွားကားရည်လောက်ကျက်နေဆိုတာလိုရခင်ဘယ်လိုလုပ်ရမှာလဲမသွားချင်ပါဘူးနေရတယ်ဟာငါလည်းပါနေတယ်ငါကြောက်တဲ့ပြင်းလို့ဘာလိုက်ခင်ပါဟုတ်တယ်။တမီးကမလိုက်ချင်ဘူး။ဦးနဲ့သူတို့နှစ်ယောက်လမ်းလျှောက်သွားစကားတွေလမ်းမှာပြောအောင်ပြောပြရအောင်။ဟုတ်ဟုတ်ဒီတစ်ခေါက်ကြတော့အစီမပြေဘူး။ပြောချင်တယ်။နောက်တစ်ခေါက်ပြန်တတ်တာပြန်ပြောမယ်နော်။ဟောခေါက်လို့တို့ပြေ။အဲ့တမီးလိုက်ကလေး။ဟာ။ဟမ်။နင်ကပြင်းနေရ။အဆုံးအောင်ဆွဲပေး။ဟောပြောရ။ပချီဆွဲပေးလို့ပြောမယ်။ဟောဟောပချီဆွဲတော့ဟာနောက်နေ့မှာဆွဲနော်။ဒီနေ့တော့မနေနိုင်ခင်နော်။ကြပါငါ့ကိုဆိုရင်ဒကျန်နေမှာပြတနေကကာယနောအိမ်သွားရဲဆိုဘူးကဘယ်လိုတွေ့ရလဲအဲ့မိကောဟုတ်ပါတယ်လို့ဖြေနေရတဲ့အတူပဲနော်ဘူးကညာချင်ပါဦးအိမ်နေရကြည်ပြောင်းဝဲရှိရဟိုတောင်နဲ့သွားမှာပြန်တော့အကိုင်းအောင်တော့ခေါ်ဘူးလောက်ခေါ်ကြတော့ဘူးဖေကတည်းဝင်လာကြောင်းပါဘီရမထည့်တာမဟုတ်ပါဘူးကိုယ်တိုင်ပဲမလိုက်တော့ဘူးမောဘာမှမလိုက်တာလဲတော်မိုးတို့အင်အားစီးပွားရေးအဆင်မပြေဘူး
ိုးတို့နေတဲ့အိမ်လေးကိုတော့ပေါင်းထားရတာပြီးတော့မိုးနဲ့ကိုနဲ့ချင်းနေကြတာပင်မသိဘူးပြီးလည်းအရင်စိတ်ညစ်နေတယ်အဲ့ဒါကြောင့်ပြီးကိုထပ်ပြီးအခုမပေးချင်လို့တယ်ရောက်နေရအောင်။ဘာခိစားရှိလို့လဲရှင်။အော်။ဘူးကဘူးနဲ့မေးစွေပါ။အော်။ပြပြမေးစွေကိုဟင်။ဘူးနဲ့တမီးပေါ့။ဟုတ်။တမီးဘူးနဲ့တမီးပါ။အော်။အာ။ပြင်းလဲပါရှိရတဲ့တယ်။အော်။တယ်တယ်။ရှိတယ်။ခဏစောင့်နေပါတဲ့။ဖတ်ခဲ့မယ်ဆိုလို့စောင့်နေတာလား။အဲ့ဒါတမီးကိုခွင့်ပြုပါ။ဟုတ်ကဲ့ခင်ဗျာချိုးကိုက်တယ်ကြီးတော့ချိုးကိုက်ရေတော့ကြာအကျဲကြီးဘိုးကဝင်သေးလားဟာဘလို့များပြက်တာလဲညာဘလို့လားဟိုးဟိုးလာလာကတ်ပြောကြရှင်ဟိုးဘယ်စားလဲဟိုးခင်ဗျာလေဟိုကြာလိုက်တာခင်ဗျာထွက်လာတာကျုပ်ကကြာပြီးစောက်နေတယ်ခင်ဗျာဟိုးကိုစီသူရောက်နေတယ်ဆိုတာကျွန်တော်သိပါတယ်ဗျာဒါမဲ့ဟိုထွက်တွေ့ဘူးကျွန်တော်မျက်နှာပူလို့ပါ။ဟောခင်ဗျာလေဗျာ။ဘာမျက်နှာပူကြရှိလို့လဲ။ချင်းချင်းနေပဲလား။ဟုတ်တော့ဟုတ်ပါတယ်။ကိုစီသူလည်းသိနေတာပဲလေ။ကျွန်တော်ရဲ့အိမ်ကိုကိုစီသူစီမှာပေါင်ထားတာကျွန်တော်အတူလေလာစင်ပုံမှန်မပေးနိုင်တော့ကျွန်တော်အားလဲနာတယ်မျက်နှာလည်းပူလို့ထွက်မတွေ့တာပါဗျာ။ဟုတ်ဗျာခင်ဗျာတစိမ့်စံနေပါပြီဗျာ။ခင်ဗျာကြောက်ကိုအတူမပေးတာ။ပထရရှိသူလို့လေ။အခုမှ10လပဲရှိသေး။ကျနော်ဆိုရင်တိုက်တာလည်းနဲမှမနဲတာလေအဲ့တော့ကျွန်တော်ဘက်ကပြက်ကွက်တာဆိုတော့လေကျွန်တော်အနာတယ်ဗျာဟုတ်ဗျာအချင်းချင်းနေပဲဗျာခင်ဗျာကျုပ်ကပြောကြရှိလို့ဗျာဟောဟုတ်ကဲ့ပြောပါခင်ဗျာကျုပ်ကစကားနေတယ်ဆိုတော့ခင်ဗျာသိတယ်နော်ကျုပ်ဒီစကားကိုပြောရင်ကောင်းမပြောရင်ကောင်းလားဟုတ်ကိုစီသူကလည်းဗျာပြောပါဟာခုနကကိုစီသူပြောသလိုပဲအချင်းချင်းနေပဲဥစ္စာလွတ်လွတ်လပ်လပ်ပြောလို့ရပါတယ်ပြောပါခင်ဗျာပြောဆိုလို့သာပြောမှာကျုပ်ကဒီစကားကိုyes ပြောပါဗျာဟုတ်ဟဲ့ yes ဆိုပြီးပြောရင်ကောင်းမလားမပြောရင်ကောင်းထားပါလေကိုစီကူကလည်းဗျာလွတ်လွတ်လပ်လပ်ပြောချင်တယ်ပြောလို့ရပါတယ်ခင်ဗျာပြောပါသူပြောလို့ပြောချင်တယ်ဗျာဟုတ်ခင်ဗျာကိုကျုပ်တခုတော့တတိပေးထားမယ်ဟုတ်ခင်ဗျာကျုပ်ကိုချစ်တီးလို့တော့မတတ်မနဲ့ဗျာဟုတ်မတတ်ပါဘူးတတ်ပါပါဘူးဗျာပြောပါအေးအဲ့ဒါဆိုရင်ခင်ဗျာအဲ့လိုကျုပ်ကိုပုံလာတယ်နော်ဟုတ်ပါတယ်အဲပေါင်နာတာဆိုရင်အခုအတူမပြေတာလေဆယ်လားရှိပါပြီဟုတ်ကဲ့ကျွန်တော်တို့စာချုပ်စီကံရပြောမယ်ဆိုရင်ဒါ6လဆိုရင်အတူဝအရင်မပြေတဲ့အတွက်ဒါဆုံးပြီဟုတ်ဟုတ်တော့ဟုတ်ပါတယ်ကိုစီသူရဲ့ဟိုစီကံရစာချုပ်ရဆိုရင်6လဆိုရင်ဆုံးတယ်ဆိုတာကျွန်တော်နားလေသဘောပေါက်ပါတယ်ဒါကျွန်တော်အလုပ်ကလည်းလောလောဆယ်အဆင်မပြေသေးဘူးညာအဆင်ပြေတာနဲ့ကျွန်တော်ဒီအိမ်လေးကိုပြန်ယူမှာပါဘာဖြစ်လို့လဲဆိုတော့ဒီအိမ်လေးကကျွန်တော်သမီးရှိရေးအတွက်ကျွန်တော်ရည်မှန်းထားတဲ့အိမ်လေးမို့လို့ပါ။အဲကျုပ်ပြောချင်တာလား။ကျုပ်ပြောချင်တာအဲ့ဒါ။ကျုပ်ရာဟိုပုံမလင်းလင်းပဲပြောလိုက်တော့။ခုနကဝင်သွားတာခင်ဗျာသမီးဆို။ဟုတ်ပါတယ်။ကျုပ်တော့ဟောကြား။ကိုစီသူ။ညဆိုင်လိုက်တာ။ဟာ။အဲ့ဒါကျုပ်သမီးလေးဗျာ။ညအသက်ရွယ်နဲ့ဒီစကားမျိုးပြောစရာလားဗျာ။ကိုစီခင်ဗျားရဲ့အကျွေးတွေကျုပ်ပေါ်မှာရှိနေလို့ခင်ဗျားအကျွေးသာမရှိဘူးဆိုရင်ဟောဒီလက်တီးကခင်ဗျားကွန်ဖြစ်ပါလားခင်ဗျားလေအာမနေ့ခင်ဗျားဒီမှာတွဲပူနေမယ်ဆိုတာလေကျွန်တော်ဒီစကားမျိုးပြောလိုက်ခင်ဗျားသဘောထားထုတ်မယ်ဆိုတာသဘောပေါက်တယ်ဘာဖြစ်လို့လဲဆိုတော့ခင်ဗျားခီးဆောင်နေခေါင်းကိုထားပြီးတော့စဉ်းစားပြီးဟာဘာကိစ္စစဉ်းစားပြလို့လဲဗျာခင်ဗျားပဲစဉ်းစားချင်ခင်ဗျားကိုမုံဆိုးဖို့လေကျုပ်သမီးအပြိုစင်စစ်ကလေးနဲ့ဘယ်လိုလုပ်စဉ်းစားပြလို့ရပါလဲပါတယ်ဟာသမီးကဒီဖြစ်ကအကြောင်းလေးသိရတာနဲ့ဗျာ160လောက်ရှိတဲ့အဖူကြီးနဲ့18နှစ်သမီးတွေတွဲသွားတွဲလာနေဟုတ်ရလေအဲ့တရကားလေးကဘာ160မှာမဟုတ်ဘူးဘာ49နှစ်ပဲရှိတည်း50တော့မပြည့်သေးဘူးဗျာဟိုခင်ဗျားပြောတော့ဒီကခင်ဗျားသမီးအတွက်ရည်ရွယ်စုခင်ဗျားကစဉ်းစားပြမယ်ဆိုခင်ဗျားသမီးနဲ့မနဲ့ဒီကူကျုပ်ကစကားချုပ်ပါကကလေးနဲ့မနဲ့ကျုပ်ကထားမှာကျုပ်ကအတော့စားလည်းမရှိဘူးအမေမဒီစားလေကင်းတော့ခင်ဗျားလည်းစိတ်အေးရတော့
Nak cuk, lalu cina ni sudah leh. Kamu hati tak? Kamu hati mungkin nak hidup. Kamu apa bujang? Sekian ya. Ada orang cakap juga senarai baru. Nabi macam. Nabi macam. Jadi di mana? Cukup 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 no. ไอ้แม่โอ้ตายอะหาก็ใกล้จังหมดกูไอ้แม่ไม่ไอ้ก็หายอยู่มาแกอยู่เพื่อไปทำนิสสอนนะเพื่อไปนัดงาไปแต่งนิสสุนี่โอ้กูเป่าเบียร์พี่โอ้ชามยาชากงลำจริงน้องเพื่อไปแค่นั้นกูเปล่าดองซาดองมิวสุราเลยกูนี่จะซาดองเลยมันเลยงาแค่นั้นกูรับเบียร์บาบีแค่นั้นกูแค่นั้นกูบลูบาบามัน ไงอ่ะไม่รู้เลยงงเงี้ยเอาสองเนี่ยโมยันนั่นเนี่ยเชื่อตัวไม่ได้เลยเนี่ยเนี่ยเดี๋ยวไปรับดูด้วยอ่ะมาไปจีซ้อมมาช่วยแกรับจีอ่ะเนี่ยไปจีซ้อมไม่รับก็แล้วจะมาพาพี่ซิมมาบ้างอ่ะโอ้อ่ะช่วยแกยังรับจีอ่ะฮะน้องนี่มาซวยมา ใช่อ่ะอืมเนี่ยมันไม่เสียดอกเชียไม่เลยเนี่ยมวยน่ะจะเกิดอะไรเชิดเอาหัวฮะตัวงาวไว้เชิดเชิดอู้สุดอ่ะไม่ได้แต่นะอ่ะนั่นไม่มีเชิดหรอกเชิดไอ้ท่าเบี้ยน่ะงั้นตัวน่ะบาร์ดูด้วยอ่ะอ่ะเชิดได้แต่บอกเบี้ยแล้วปะ เจ้าเนี่ยพาเนี่ยตุ่มเนี่ยลงมากู้ไอ้เสี่ยนี่พาเจ้าเราไหมนี่ช่วยมาใจแต่ในนั้นหรือเปล่าเข้ามินี่ช่วยเหรอง้อใจแต่ใครมาเข้ามินี่ที่เราไม่เอาตั้งนานเสียเข้ามาเลยอะ ไม่ใช่หรอเลยตุ้ยพ่อพี่สงสารคือตุ้ยนี่เองเราปองท่าคือเราตุ้ยพ่อเลยอะพี่ทุกคนต้องมีทุกคนสามารถอะไรอะไรพี่ทุกคนต้องมีทุกคนไว้ตุ้ยมาเนี่ยพี่ไม่เอาชิลมาเพื่อเอาไปเอาหมดเลยอะทำไมเนี่ยพ่อพ่อพี่สง你忘了吗？别送了，爸，明天去得了。老板，你干嘛？哪？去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 哪
你那旧账本，哦，没有，那，啊，你不不要没？怕担心我的敏感。不要嘞，我担心我妈，现在考不上了，别生气。他来不回来了。 你不要骗你，爸妈没心病的，你不要那么急衰了，说。我也心病了，我拿到我。你
ได้อ่ะนี่ดีป่วยมาชงหน่อเมลูกตั้งมาไล่ดอกมาละโอ้โหเจ๋งเหรอมะห่อบ่เนาะเล่นเงินอะไรมาก่อนมาล่ะมาผิดนะมาผิดป่าวพี่ดูบ่ได้เวทมีอยู่ก็เนเน่เปล่าจ้ะโอ้อคูเปล่ามั้ยเจ้าอ่ะเลยอาตมีตีทาไปได้เลยผิดมาป่ะคูเปเป้รู้ไอ้ไอ้โอ้เปเป้เนี่ยเมษวยเดียวสิมาปองท้าเลยสุมีแต่ตีได้เนาะမင်းတည်ရလေအဲ့ဒါဘာဖြစ်လို့ဘွာဖေဖေရဲ့လုပ်ငန်းကြီးကလည်းမကောင်းကျောင်းမွေကလည်းမဖြစ်ဒီအိမ်ပေါင်ထားတာတိုးကိုဒီပုံမှန်မဆက်ဖေဖေရဲ့မိတ်ဆွေကလည်းဖေဖေနဲ့တော်တော်လေးရင်းနေပြီးခင်းနေတာဆိုသူခမရလေဖေကိုစောင့်ရှာပါလေဇာချုပ်ဇာတန်းအရာပြောမယ်ဆိုရင်ဒီလိုရဲ့ဒီအင်းကြီးကဆုံးနေပြီတမီးဒါနဲ့ဖေဖေမိတ်ဆွေဆိုတာဟောဟိုတနေ့ကတောင်လာသွားသေးတယ်လေတမီးနဲ့တောင်တွေ့သေးတယ်ဦးစီသူဆိုတာအော်လာအဲ့ဒီဦးစီသူဟာဖေဖေကိုဘာပြောတယ်လဲဆိုရင်นี่เองโหตะมี้โหไปป่วนๆเล่นๆเนี่ยดูยินดูชินมาပြောတော့มากว่า तू อ่ะงาตะมี้โหတွေ့ပြီးမြတ်တာရှိလို့ตะมี้ baby तू ตัดอยู่เนี่ยตะมี้เนี่ยบลูลุบีบลูลุบีขึ้นไหนมาแล้วโหดิขึ้นไหนมาไม่ขึ้นไหนบูสู่เราก็เลย baby ตีว่าသမီးသမီးဘီပြောမဲ့စကားကိုတော့ငါသမီးအနေနဲ့နည်းနည်းသိခံပြီးနားထောင်ပြီးပါနော်သမီးနော်ဦးစီသူကငါသမီးကိုမေတ္တာရှိတယ်ဆိုပြီးသူပြောခဲ့တယ်ဒီစကားကိုဒီဖေတို့ဘက်ကလက်ခံတယ်ဆိုရင်ပြဿနာမရှိဘူးပေါ့သမီးအာသမီးအနေနဲ့လက်မခံဘူးဆိုရင်ဘီတို့ဒီအိမ်ကိုဆင့်ပြရလိမ့်မယ်။အဲဒီအခါကျရင်ကဖာနေကိုဘယ်မှာသွားနေကြမလဲသမီး။ဖေးအနေနဲ့ရောက်ကြတာတယောက်ပါသမီး။ကြုံတယ်လို့နေလို့ရပါတယ်သမီး။ဒါမဲ့ဖေးဖေးရလိမ့်။အာသမီးရဲ့ရှိရှိကိုတွေးပြီးစိတ်ပူလာသမီး။ဘီရောကိုစီသူဟာသူတောင်းဆိုတဲ့အတိုင်းသမီးအနေနဲ့လက်ခံတဲ့သဘောတူတယ်ဆိုရင်ဟောဒီအင်ကြီးကိုငါသမီးနာမည်နဲ့လွှဲပြောင်းပေးပါမယ်သမီးမချစ်သူရှိရဲ့ဖေဖေဝေတွက်ထားပြီးသားပါသမီးရဲ့သမီးကအရွယ်ရောက်နေပြီပဲချစ်သူဆိုတာရှိမှာသမီးကိုဖေဖေတခုတော့ပြောမယ်သူနှစ်ကိုတဲဥပြက်မှာနေရဆိုပြီးဒီတိုက်ရင်ပြုံးမယ်သမီးသမီးဘူးကိုအတူတူရဲ့ရဆိုပြီးဟာရချုပ်တယ်ခုဖေဖေမှာတင်းနေတဲ့အကျူရဖေဘူးမဟုတ်ဘူးချပါဖေဖေ
ဘာပြင်းစားရှိလဲဟမ်ကျွန်တော်မိုးနဲ့တွေ့ချင်တယ်မိုးဆိုတာဒီအိမ်ကသမီးမိုးရနံ့ကိုပြောတာလားဟုတ်ပါခင်ဗျာဒီမှာမင်းနဲ့မိုးနဲ့ဟာကျွန်တော်ကမိုးရဲ့ချစ်သူပါအော်မိုးရဲ့ချစ်သူအေးဘင်းကသမီးရဲ့ချစ်သူဆိုတော့လေပွင့်ပွင့်လင်းလင်းတခါတည်းသိသွားအောင်ပြောလိုက်ရတာပေါ့ကွာအခုငါသမီးကိုသူနဲ့တင့်တော်မဲ့လူပြောက်ပေးစားဖို့အတွက်ငါတို့အားလုံးစီစဉ်ပြီးအဲ့တော့မင်းတော့လဲမိုးအိမ်တော့ချပြီးအောင်ပါဟုတ်ရဲ့ကျွန်တော်မိုးတွေ့ဘူးဟောက်လာလေဘာဖြစ်လို့တောင်းဆိုနေကြလဲအခုငါသမီးရဲ့အိမ်အောင်ပြုတော့မှာကျွန်တော်တောင်းမှမှာဟုတ်ရဲ့ကျွန်တော်မိုးနဲ့ခဏလေးတွေ့ခွင့်ပေးပါဟိုအိမ်အောင်ချပေးဖို့အတွက်စီစဉ်ပြီးပါပြီဆိုတယ်မှာဟုတ်တွေ့ချင်ရတာလေကဲသွားပါတော့တောင်းမှမှာကျွန်တော်မိုးနဲ့ခဏလေးပဲတွေ့ခွင့်ပေးပါဟောက်ပြီးအောင်အမေဘယ်နှခါပြောငါဗမာလူပြောနေတာတော့မင်းသွားတော့လို့ငါပြောတယ်သွားရအောင်ကျွန်တော်မိုးနဲ့မတွေ့ရနဲ့ကျွန်တော်မပြန်နိုင်ပြောမင်းကပြောရတာတော်တော်လက်ပေါက်ကတဲ့အကောင်မှာငါကွာဟမ်မင်းကငါဘယ်လိုပြောရမလဲကျွန်တော်လည်းမိုးကိုတင်တောင်းတင်နေထားနိုင်ပါလေဗျကြီးကျေလိုက်တာကွာမင်းကဘာလုပ်ငန်းနေမှာလဲဟမ်ကျွန်တော်ပချီဆွဲရပါဟာကျွန်တော်နဲ့အရှိအတွက်ကျွန်တော်ရဲ့တကူတော်ပြဝက်လေးကိုကျူစားနေပါ။ကတော်စားမှာကွာ။မှန်ရော။မင်းရဲ့ပကြီးကားလေးတစ်ချက်မရောရမချင်းငါသမီးကဘာမှမစားဘဲနဲ့ငုတ်တူကြီးမေ့နေရမှာလား။ဟမ်။ဟော။ကတော်စားမှာကွာ။မင်းကဘာမှလည်းဖြစ်လောက်တာလည်းမဟုတ်ပဲ။ခဏလေးပေါ့။ကျွန်တော်အနူးညွတ်တောင်းမှပါလေ။မိုးနဲ့ကျွန်တော်ခဏလေးတွေ့ခွင့်ပေးပါ။မှန်ရော။မင်းကငါသမီးရဲ့ဆန္ဒအားလုံးငါပြောပြလိုက်။ငါသမီးကမင်းနဲ့လုံးဝမတွေ့ချင်။မင်းလိုသစ္စာမရှိတဲ့အကောင်နဲ့လုံးဝကိုမတွေ့ချင်ပါဘူး။ကျွန်တော်အဲ့ဒီစောင်ရှင်းဖို့အတွက်ကျွန်တော်လာတာပါ။ဘာမှမရှင်းနဲ့တော့။မင်းတို့မတွေ့ချင်ပါဘူးဆိုတော့မင်းဘာမှရှင်းပြစရာမလိုတော့ဘူးလေ။ဟောဟဲ့မင်းသွားလိုက်တော့။သွားလိုက်ပါကွာဟဲ့သွားလိုက်ပါသွားလိုက်စမ計算し、あの。計算けれせなに。ご転倒や。見抜ける。もうね、なね越えあ。見滅る。ไอ้มูจุง่ายอยู่บาเกซ่าฉิโลเลยเนเนซิเยล่ะชินล่ะซิเยล่ะซิเยล่ะซิเยล่ะมีลุลุง่าโอ้โหเนี่ยอะเทนด้วยตัวง่าโอ้ติสาไม่ชื่อเยจิตดูตื่นเราไม่คันတော့วูถ้าซื้อมารู้ล้างท่าได้กระซาเว้ยมาชงน่ะชงน่ะชงน่ะมางานอจี้อยู่ชงကိုယ်ဆိုလို့ရှိရင်ဘွေးနဲ့တို့အရင်ယောက်ျားပေးစားတော့မယ်။ဘယ်တဲ့ကွဲပြီ။ကြီးမတဲ့ကိုကွဲသွားပြီဟာ။ဘွေးနဲ့တို့အရင်ယောက်ျားပေးစားတော့မယ်။ဘာလို့ဒီမရှိပဲပါဦးလာရအောင်လဲ။ဘာမိုးရနမမနိုင်လိုချင်တဲ့စိတ်တစ်ခုရဲ့နဲ့ပဲငါအဲ့လိုမျိုးလိုလိုက်မိတာပါ။ဘာမိုးနဲ့ဘာပဲရှင်းပြပေးမယ်။ငါပါအောင်။ဘာအောင်ရှင်းပြမှာ။အခုတို့ပြငါ့ကို channel တော့ဝင်မယ်။တို့ကောက်ချစ်တယ်မိမ။ဘာလို့ချစ်သူနှစ်ယောက်ချားမှလဲရက်ဆက်။မိမတက်တော့မရှိဘူးလား။မမလို့ပြောမှလာရအောင်။မိုင်းလို့လူဟုတ်ပါ။ကျွန်တော်ချစ်သူနှစ်ယောက်ပြန်အဆင်ပြောင်း။မကျွန်တော်ဆိုလည်းလုပ်ပေးပါမယ်ဟာ။လုံး။မလုံး။လုံးလို့မရတော့အကုန်လုံးလုံးကုန်။ဟာ။နေဘွေးနာအရင်ချစ်တာပဲလိုက်ချစ်တော့ချစ်တော့မငါရင်နဲ့အသေးတွေရောချစ်တယ်သူ့မှာနှစ်နှစ်ကကောင်ချစ်တယ်အဲ့ဒါအရင်ရောလောင်းထားတဲ့ကစားဖွဲမှာနင်နိုင်လာပါဗျာငါရှုံးပါတယ်ညဘာကိုရှုံး
ฉันไม่รู้ว่าตั้งมาไล่ป่ะอะกูเฉยมาเนี่ยไหนนี่รู้สุดแล้วนี่ก็ใจตาไข่มันเนี่ยพาลูกไปอ่ะมันอะกูงาอย่างเส้นเนี่ยงาอย่างกูบอกเขาเฉยนี่งาเนี่ยพอละใช่ที่เชยรอบเจ้ามาจะต้อนเอาแต่มันเต้นหรอวะงาเลยไม่รู้จะทำอะไร ฉันรู้ว่าโมยโมกูทำมันต่อไปนะกูโมยยันฉันเลยโมกูทำมันต่อไปนะกูโน้ลู ไม่เนี่ยพี่ไม่พาเลยใครอ่ะพ่อบุญหรอแม่พ่อบุญหรอ
နင်းကလက်ထပ်မှာပါ။အဲမဲ့ငါနင်းကိုလက်ထပ်တာ။ချစ်လို့လက်ထပ်တာမဟုတ်ဘူးဆိုတော့နင်းမြင်မြင်ပါတော့အဲ့ဒီကနင်းဖျားဖြစ်မှအိတ်မယ်ဆိုသူတို့ပြန်လာ။သူကသူပြန်လာငါဘယ်လိုလုပ်သိမလဲ။နင်းအကြောင်းကြားလိုက်တော့ငါဘာဖြစ်လို့အကြောင်းကြားမှာပြန်มาရတဲ့ကိုကြောက်ကိုကောင်းတော့တာကြောင်းတာလေလို့ตาဖာနှစ်ယောက်ပေါင်းပြီးရွှေ့လိုက်တယ်ကွာကွာလာပါဟာဒီဘာတွေပြောနေလဲငါတို့ตาဖာနှစ်ယောက်ကပေါင်းပြီးဘယ်ကွက်တွေရွှေ့နေလဲနေမသိကြပါမသိချင်အောင်စောင့်နေတာဟဲ့ဒီပြောစရာရှင်းဖို့မလိလင်ပြောပါကြော်ရခုမိုးရက်နဲ့ငါသူ့ပေးစားမယ်သူအတူရယ်ဆိုတိအဲ့ဒါနင်းပြီဟာအားရဖာမတိလာဟာအဲ့ဒါဖာမတိတော်စမ်းပါငါမုန်းနေတော့အခွင့်ကောင်းယူနင်းနေတယ်ပေါင်းပြီးနေနေနေတော့ငါတက်တက်မကြေဘူး။ဟာ၊ညစကားရဲ့အရှမ်းမော်နေပြီနော်။ညစမပြောနဲ့တော့ပြောနေဆိုလည်းမပြောဘူး။မြို့မှာလက်ထပ်မှာချစ်တော်မှာပါစေ။ရလေအဲ့လိုမျိုးမပြောပါနဲ့နင်းနှံကလည်းအခုချိန်မှာလင်မယားရီတောင်ဖြစ်နေပြီပဲဒီနေ့ကမအိတ်တော့ငါဘယ်လိုစိတ်ကောင်းပါလဲဒီမကရနေတခုသိထားဘွာအနင်းကိုလက်ထက်ခဲ့တာချစ်လို့လက်ထက်ခဲ့တာမဟုတ်ဘူးနော်မယူလို့မဖြစ်တဲ့အခြေအနေကြောင့်ပါမင်းကိုလက်ထပ်ခဲ့ရအောင်။အဲ့လိုအခြေအနေမျိုးတွေဖြစ်အောင်မင်းကိုယ်တိုင်မဖန်တီးခဲ့တာမဟုတ်ဘူးလား။ငါကိုယ်တိုင်ဖန်တီးခဲ့တာလား။အခုလိုအခြေအနေမျိုးတွေရောက်လာအောင်။နင်းရဲ့မာယာတွေကိုဗာရှင်းမြင်နင်းကိုယ်တိုင်အကွက်ကြကြစီစဉ်ခဲ့တာမဟုတ်ဘူးလား။ပြောပါနဲ့ဟာ။ဘာလို့ねဖြစ်ပြက်ခဲ့လဲဆိုရဖြစ်ပြက်တယ်။တော်စမ်းပါလား။ဒီမှာလည်းနောက်ဆုံးပေါ်အတိတ်ဖြစ်လို့။နင်းတော်ရမှာများခဲ့တာမဟုတ်ပါဘူး။နင့်အဖေပါပါကွာ။ဟာ။ငါပြောလို့မပြောပါနဲ့။ဘာလို့တဲ့ဟောကိစ္စငါပြေပါမမဆိုင်ဘာမမဆိုင်ဟော။ဟမ်။ဘာမမဆိုင်လို့ငါရဲ့ချစ်သူကိုလိုချင်တာနဲ့ပဲ။တမီးတစ်ယောက်လို့ဖွက်ချက်ချစီစဉ်ငါလက်ထဲထုံးကျွေးခဲ့တာ။ဘာမမဆိုင်။တော်ရလား။ဒါကတော့လည်းမပြောနဲ့။ငါမင်းငါမိတ်ကလေးတဲ့မဲ့နဲ့နင်တပတ်တက်ချစ်ခဲ့ဆိုတော့ငါဝင်ခဲ့ဒါပဲအခုနေအောင်မှာ
တော့မင်းအဲ့ဒီကိစ္စကိုထပ်မပြောနဲ့တော့ขอตั๋วยาไก่หาเจอแล้วไปเอเชียตั๋วยาเสียนี่ไม่ไล่นะเนี่ยแหละงาไล่ฉันมาบ่ไม่เอาไล่มาแหมเนี่ยบ่ไปรู้ไล่ฉันน่ะเนี่ยแหละงาเนี่ยเหม็งมาแล้วอุษางาไล่ฉันน่ะก็มานี่นี่ตึกไล่ฉันเลยสวยไปเดินกันที่นี่นะแม่ขอก่อนนี่ดิไม่ตีไปหรอกเค้าไม่รู้ตาปานะจุ๊บลูลาเปียล่ะลูจิช้องเลยเนี่ยถ้าลงกระดานเตียล่ะเนี่ยเออเก่งๆเนี่ยจิ๊บลูเลยเปลี่ยนเลยอ่ะแหละไอ้ตากันไก่จูเลยงากันเลยไม่จูซ้อมแม่มาไปแล้วมวยนี่แหละสาวค่ะดิกิซันน่ะปะทะไปแล้วมองเห็นผุอุ้งนอกหล่องเนี่ยอะยิเมียพ่อเมียเนี่ยวนโซทายอ่ะนี่มันไงจริงๆอ่ะไม่อยากดูหรอกฮะอายาม้อล่ะมาดีอ๋องาขอรำมองเนี่ยตัวเนี่ยเนี่ยไล่ไล่ห่าแล้วอ่ะงางานเนี่ยเลเมียก็ขึ้นนี่เว้ยตลอดนี่ไอ้สกาวแท้ๆไม่เปล่าหาชื่อตอกฉินวะหมาหูชีเล็บไปเลยไว้ได้ป่ะถ้านี่ๆๆไม่หมกถ้าชัวร์งาบอกมาตอกเหรอมาไก่เล็บไปเลยไม่ชื่อใช่ล่ะหรอใช่ล่ะบ่ห้องชัวร์แท้มาเว้ยทั่วมาเลยนี่ตอกฉินเลยสู้งาตะเกียงเองยอมมาตอกตอกมั้ยล่ะถ้าอย่างงั้นหายะม้อนี่ลูกว่ะตั้วหมวยนั้นสุดที่มาคณะส่องไปเลยถ้าแต่ทางมาตั้วหวยเลยมั้ยเนาะมากายเนี่ยมายายเนี่ยง้าออกลาตะตนาขันลงว่ามาตะนาออกเนี่ยมันเนี่ยเวจวงมวยจริงเนี่ยงาไม่ส่องน่ะตั้วเลยฮะนี่ยินตอกขึ้นเลยสวยไม่ได้ยินไม่รู้ตอกค่ะฮะเนี่ยดิไม่ตอกหรอกเบยตอกชิเชต่านี่บาเลยโตเลยฮะงูตลอดทุกข์ไปแล้วทําไมทุกข์ไปอย่างพวกเขาได้อ่ะมาได้แกม้อนเลยลูกว่ะดิไอ้แท้มางาเน้นเวสาริยองาเวสาริยองาเดี๋ยวไม่เตยล่ะเตยอ่ะมาบ่เน้นไล่ล่ะแล้วไอ้แท้มาเน้นทําไมเนสกัดเดียวงาอยากจะเลยเตยอ่ะมาเน้นไม่เตยแกเอาอายอกิโดนอ่ะโดนกว่าอายอกิอ้าได้เหรอนี่เฮ้ยไม่อะไรกว่าล้าง
မယ်ဆိုရင်ကျုပ်ဝေးဖိုးလေးပါလိမ့်ဆက်ပေါ့ဘာလို့ရွာလိုက်လာညောင်းပါဘာလို့ပါောက်ကွာမင်းလည်းတိနေအော်မင်းညမလေးလည်းပါတာဟုတ်ခင်ဗျာငါမင်းမောင်သူမင်းသားဟောတာလေလေချာနားမတော့နာအော်နေသမောင်မင်းကဘယ်ချင်းမင်းမရပါဘယ်တော့မင်းမရခက်ပြတ်သမောင်အေးဆိုင်နောက်မှရှင်းပြပါဘူးမောလာတက်လာအေးနာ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 ဟေးညာလေးတက်နေကိုကြီးတက်ညာလေးတဲ့နေလည်းလုပ်ကြရင်တော့မလုပ်ရှင်ဘူးပြန်နေခါမျိုးကြတော့ဟာအေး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 
ဟမ်အဲမပြေပါဘူးဒီလိုလဲလဲလေးရတဲ့ရှင်ဆိုတာမလို့ညောပြရအောင်ဟဲ့ဟာတော့အားကြည့်ပြောဟာပါလေဟဲ့ဟုတ်တယ်ဟာဒီမရီဟာယောက်ျားရပါဟာတိုက်ပြီးပြန်ဟုတ်တယ်အဲဒါရီကဒီပူတယ်လေးလာပြုတ်ဒီမကျမကိုရှင်လို့ရွာဟိုင်နဲ့လာနိုင်တယ်ရှင်လို့ရွာဟိုင်နဲ့တူမလားရှင်ကျမတို့မြို့မှာဒီပါလာရဲ့ဆိုင်ရှိနေပြီလားဟာပြောပါရဲ့ကျမကိုဟဲ့ရှင်လို့ရလဲဒီလိုရှင်လို့ရပါဘောဟာဘောပြည်လာကိုရိုက်ပါလားဘာတရရုံငါနာပါဘောဟာကျောခါတူလေးပြို့ရာပြည့်တဲ့တည်းမရှိဘူးပြတာလောကအပြို့ရအာအပြို့ရှင်တို့တွေမမတ်ရိုင်းနဲ့နော်လာခနောက်ချက်နဲ့ဟာမဲရပေါ့ဘောနောက်ဆက်ရတယ်မို့သူကမိတ်ချက်တာကိုရဲ့ဒီရာဟဲ့ကိုရဲ့မဲလည်းမှတ်လားတွေးရဲ့ရဲ့ကိုရဲ့နာမည်ကဒွားကြီးသိရှိဝါးတာနဲ့လိမ့်ဆန်နေလာတွေ့ဟာအဲ့လိုပြောရတော့ကိုယ်ကတွေ့လာအလွတ်ပေးကောင်းလေပို့ကျွန်တော်ကမရိုင်းနဲ့လို့ပဲဟာနှလုံးလေးနှလုံးလေးကိုပြင်လိုက်တွေ့ရင်တွေ့ရောအဲ့လိုကြည့်တဲ့ကြီးကလာမို့တော့ဘာလဲကွာမာကျွန်တော်ဘာဖြစ်ချင်လဲရက်ပိုးလို့ကျန်တယ်ရက်ပိုးလို့ကျန်တယ်မမေးလေဟာနော်နော်ကိုရီကိုပြင်လိုက်တော့တွေ့ရတယ်အဲ့ဒါကလေးကကိုရီရဲ့ဆန်နာကိုပြစ်ပြီးပြရဆန်နာအဆမ်းရလေရှေ့တောင်အဆမ်းရလေအဆမ်းမလုံးဝသွားကျဲလို့တော့တော့နားမလို့ဟုတ်တယ်ဟုတ်တယ်ဒါအဲ့တော့သွားကြည့်ဖို့တွန်းနေတယ်ပြဲလို့နင်းမော်လိုက်ခဲ့ဟုတ်တယ်လိုက်ပါလိုက်ပါ
ไปเลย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 ไป
ရှင်ကခုနကတည်းကကြိုးပြောလိုက်ပါလားအဲ့စကားကိုဟိုနင်းမလားမင်းဒီလောက်ကိုမိမ့်မဟုတ်ကွာဆွဲလာရလာလုံနေတဲ့ကောင်လေးလက်သေးနဲ့ထိုးမလို့ပဲနဲ့ဘာလို့ထိုင်းရအောင်လိုက်တိုက်ဟဲ့ရနော်တကယ်ဆောက်ဟာဒီလိုပဲရှင်းရမှာပေါ့ကွာငါဒီကောင်လေးကိုထိုးလိုက်ငါသားနာမှာပေါ့ဒီမိမ့်မအတွက်နဲ့ငါရဲ့အတောက်နာခံစားဘာအကြောင်းမှမရှိဟောဒီမိမ့်မလို့မပြောသတ်မှန်းနဲ့ကွာနတ်သမီးလေးလို့ပြ
ဘယ်လိုဘယ်လိုတိတ်နေလဲပြောတာမင်းတို့တိတ်ကြင်ငါပြောတာမယ်ငါအဲ့မိမောက်ချစ်လို့လက်ထပ်ခဲ့တာမဟုတ်ငါမတိတ်ချရတဲ့ချစ်သူရှိတယ်ငါရဲ့ချစ်သူအထင်လွဲအောင်လုပ်ပြီးငါ့ကိုသူအရာယူခဲ့ငါတိတ်ချရတဲ့ချစ်သူကိုလေသူ့ရဲ့အဖေကအကျိုးနဲ့တိတ်ခဲ့အဲ့ဒီရော်ကျဲအနေနဲ့သူ့ရဲ့သမီးကိုအခွက်ချချစီစဉ်ပြီးငါ့ကိုထိုးကြွေးခဲ့တာကွာဘလို့ပဲဖြစ်ပေါ်လာရောင်ရေတပတ်ကိုကြည့်တော့လေမိမသားမလားအခုချိန်မှာမင်းရဲ့မိမလည်းဖြစ်နေပြီကွာဟဲ့အောင်ငါမိမမဟုတ်ဘူးငါယူပြီးတဲ့ဒီတဲ့ချိန်ရင်ငါတစ်ခါမှအတူနဲ့အတူမတင်ခဲ့ဘူးသူ့ကိုလည်းငါမိမလို့လုံးဝမတတ်မှန်နိုင်ဘူးဒါတော့ဒါပေါ့ကွာပြီးခဲ့တာကြီးလည်းပြီးခဲ့ပြီပဲဥစ္စာဟိုကြာတော့လည်းအဆင်ပြေသွားမှာပေါ့နောက်ပြီးတော့မင်းမိမပုံစံကြည့်ရတာတော့မင်းတို့တော်တော်ချစ်ပုံရတယ်ချစ်တာဟေးအဲ့ဒါချစ်တာမဟုတ်ဘူးကွာအဲ့ဒါမာယာလေအဲ့ဒီမာယာရင်လည်းငေါ့အရာယူခဲ့တာရှင်းလားမင်းတို့သိလားထားလိုက်ပါတော့ကွာဒီချိန်မှဒီကောင်သွေးပူနေဘလို့ရှင်းပြရှင်းပြလက်ခံမှာမဟုတ်ဘူးအဲ့တော့နောက်မှပဲအေးအေးဆေးဆေးဖြောင်းပြကြတာပေါ့မေမြောက်ပါလေဗျာရှာလိုက်ရဒီမှာလာခွင်းနေရအောင်ဟာကိုလူစကားပြောတာစိတ်နေပြောအရင်မတော်လို့ညင်းနေတာနော်ဩညင်းနေတာအရင်မတော်လို့တော့မညစ်ပါနဲ့ကြောက်တိုက်မှာဟောဟာဟဲ့လားမင်းတကယ်ပြောတာလားတကယ်ပြောတာဒါပေမဲ့ခင်ဗျားတို့ကြောက်ကိုတခုတော့လှုပ်ပြရမှာပြောလဲဟာဘာလှုပ်ပြရမလဲပြောကွာဟဲ့အောင်နွားကြီးတို့ကအရက်တော့ပြီးရောကွာကောင်းဘာလှုပ်ပြရမလဲဆိုတာမပြောခင်ခင်ဗျားတို့နောက်ကတီးရောမှာဒီမှဆောက်မေးပြီဒီလိုက်ရဒီရောမှာကျွဲဘလောက်မိုက်လဲဆိုတာရောမှာရှိတဲ့ကုံစုံဆိုင်တွေကိုမင်းမဲကြည့်တာကျွေးရတည်ရလို့ခင်ဗျအဲ့လောက်တော့ပိုင်လာ။အကျွေးယူထားလာ။ဟာလေ။ရိုးတည်တယ်နဲ့ကွာ။သိခါကြတယ်။မင်းရလေ။ဟဲ့။ဒီရွာမှာလိုက်မေးလိုက်။နွားကြီးကဘလောက်ထိမိုက်လဲလို့။မင်းကိုကုံကုံပြောမကွာရော။ဒီတော်သင်းလာရောက်လို့ရှိရင်နွားကြီးရှိရလေ။ဟေးခွေးမှာတော့ဖျက်မချောင်ရဘူး။ဟာခင်ဗျကျန်းလိုက်တာ။ဘာဖြစ်လို့ဖျက်မချောင်ဘူး။ငါခွေးကြောက်တယ်ကွာ။ခုဘက်ကနေပတ်တယ်။ဟုတ်။ဟာလောက်ထားတော့ရေးကြတယ်ကွာ။ထိုးတယ်ဘာဖြစ်လို့ပါကွာမင်းကလေခက်ကောင်းလေးမင်းကငါတို့လူမိုက်လားလို့မေးရအောင်မင်းကဘာဖြစ်ချင်လဲခင်ဗျားတို့နေအောင်နဲ့ကျုံနဲ့အလုတ်တွဲလို့ဆက်ရှိလို့အလုတ်ဘာအလုတ်လဲအေးအဲ့ဒီအလုတ်ကပတ်စံဘယ်လောက်ရမှာလဲဟ
။အမတခုလို့ရှိရနော်။ကျင်းနဲ့လုံးဝမလုံးနိုင်။ကောင်းပြီလေ။ခင်ဗျားတို့တောင်းတော့ကျုပ်ပေးမယ်။ကျုပ်ခန်းနဲ့လုံးခင်ဗျားတို့လုံး။ဘာလုံးပေးရမှာလဲ။ပြော။လာလေ။လက်ပြန်မေးဆွဲလာ။နင်ကောပြန်မေးဆွဲ။နောက်နေပါရှောက်လို့နေရလေ။ဟာ။နင်တိတ်ကြောက်သွားလား။ဟလာ။နင်ဖိန်နဲ့နင်နဲ့ငါခံစားတယ်လို့မျိုးပြန်ပြီးခံစားရအောင်။နင်ကောငါပြန်မေးဆွဲ။ခဏနေရင်ငါနင်ဖိန်စီဖုန်းဆက်မယ်။ပတ်စံ350နဲ့မွေးနောင်ခေါ်လာ။နင်နဲ့လာရွေးပါ။ဟာ။你凶你了你那个两个怎么这样问你了不要你不要你哎这个你太太不要你你有两个没马路啊别多嘛大妈妈妈好不家人来啊那么你不要在这高了够拿套我不要在这高拿套没嘛你啊你没马路大妈成了大妈大妈成了你你给我大成了大妈来啊ငါမိန်ကလေးဟာငါမိန်ကလေးတဲ့အမေနဲ့ညို့တစ်ဖက်သက်ချစ်ခဲ့မိတာငါမှအပြည့်ရှိလားကိုချစ်တဲ့ယောက်ျားတစ်ယောက်ကိုသူများလက်ထဲပါသွားမှာဆိုလို့ကိုယ့်ရောက်လောက်ခဲ့မိတာငါအမှားလားအေးအဲ့ဒါကြီးအကုန်လုံးကငါအမှားဆိုရင်လေအဲ့ဒီအဖြစ်တွေအကုန်လုံးငါတယောက်တည်းပဲခံလိုက်မှာငါဘယ်နဲ့ဘာမှမဆိုင်ဘူးဟာပြီးတော့ငါအဖေကနင်းနဲ့မိုးရနဲ့ချစ်သူတွေဖြစ်နေတယ်ဆိုတာ तू လုံးဝမသိဘူးအင်းညားလည်းဒီမှာအိမ်မဲဆိုပြီးတော့ရုတ်တရက်အိမ်ကိုပြန်ရောက်လာခဲ့တာနင်းထင်းတို့မျိုးငါတို့တာဖန်လေးောက်ပေါင်းပြီးနင့်ကိုဝင်းစင်ရတာမဟုတ်ပါဘူးလားဟာမယုံဘူးငါလုံးဝမယုံအဲ့နင်းရဲ့မာယာနော်ဒီမှာကိုနင်းရဲ့မာယာဘာရှင်းတစ်ချင်တယ်ငါ့ကိုလာတနောက်ထပ်လုံးမလဲလုံးဝမယုံဘူးရတယ်နင်းမယုံလဲရတယ်ဒါမဲ့နေမှာလက်ခံရမယ့်အကြောင်းတစ်ခုတော့ရှိနေ။ဘူဝိမာလို့ရခဲ့တဲ့ကိုင်။ငါမှရှိနေပြီ။ငါနဲ့ရတဲ့ကိုင်နေမှာရှိနေတာ။ဟုတ်တယ်။ကိုမဟုတ်တဲ့မိမတယောက်အမှန်နဲ့မှားတာ။တီတီရနဲ့ငါနဲ့အချက်ကိုလက်ခံပေးခဲ့တာ။နင်မကလည်းငါအစ်စ်ကိုနည်းနည်းတော့နားလေပေးပြမှာပဲဟာငါ့ကိုနားလေသိနေလားဟာမသိဘူးဟာငါမှားသိဘူးဖေရလေးဒါတော့ဖမ်းခေါ်ရတယ်ခေါ်ရလိုက်တော့ဘလို့တမီးနဲ့လိုက်အောင်ချစ်သူဟုတ်ပါတယ်သမီးနဲ့လာရောက်နေရချစ်သူတွေပါ။အဲ့ဒါဆိုရင်ကိုလာရောက်နေသူ့သမီးလေးရဲ့ချစ်သူတွေမဟုတ်ဘူးပေါ့။ဟာ။မအားကုန်တော့မှာပဲကွာ။တော်နေရောက်ချစ်သူတွေဆိုတော့ကိုကလာရောက်သူ့သမီးလေးနဲ့အတင်းစီစဉ်ပေးတာ။ဒီစားပေါ့သမီး။သမီးကသမီးဖေဖေစီစဉ်တာဘာဖြစ်လို့လက်ခံတာလဲ။သမီးတို့မှာလေးချေစရာလမ်းမမရှိတာဘူး။ပြောပြည့်ရဲ့ကျေးဇူးတွေကိုသမီးရဲ့နှလုံးသားနဲ့ရင်ကျေးဇူးဆက်တဲ့သဘောမဖြစ်တယ်။ဒါမျိုးလုံးဝမဖြစ်တယ်။အဲ့ဒီတရားကအစ်ကဥပါဥမာတာသမီး။သမီးရဲ့အစတော့ပြောတော့ဦးနေတာ။ဒါပေမဲ့တိတိနဲ့ထင်လို့ပြောပြရတာပါ။အဲ့ဒါနဲ့လာရောင်ပေါ့။လာရောင်တော့သူ့တူရင်းရှိတဲ့ယောက်ပွားမယ်။မီလီလေခေါ်ပါလေအဲ့လိုဆိုရင်တော့တမီးစိတ်ထဲမှာတခုခုဖြစ်တော့မယ်လို့ထင်နေရဲ့တမီးပါတယ်လို့တမီးလာရောက်စိတ်တည်ကာရောက်တခုခုလုပ်လိုက်ဟာဘာလို့ဆိုဦးတမီးလေတို့ခေါ်ရောက်တော့ဟယ်ဟယ်လိုမင်းရှိ
ha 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 ได้อย่างเงี้ยไม่มาคงไม่ใช่นะไม่รู้เลยจ้ะเปล่าได้อย่างเงี้ยไม่มาคงไม่ใช่อะไรไม่เล่นจะเป็นเพียงมาเนี่ยตัวเล่นน่ะเนี่ยเล่นจะไปเดี๋ยวตัวเนี่ยอ่ะไม่พอไม่เตชะเส้นน่ะนี่ไม่เอ็งเนี่ยไอ้แม่มันอย่ามึงรอมอย่างไม่มาขอดูไล่ดิล่ะอ๋อไอ้ลูกพี่อ่ะตัวนั้นน่ะเนี่ยจะกินเนี่ยอยู่ไอ้กันแล้วไม่หุบได้อย่างเงี้ยไม่เตชะเส้นน่ะ你们兄弟呀！ 大妹，你们那看俺们长得酷了些，我为妈老家给的姑娘，俺们心里，我们好没买的药，俺们妈了，弟弟也那俺念这个那看别个了，你们个了俺这个奶奶老的拿来别的嘛的哈，俺拿来别的来看啊。 师傅，怎么不回来呢？你怎么不回来？啊，老皮，把我老皮呀！哦，怎么了？是我三老偏心病吧？把我三老偏心病吧？你们，你们如果路买的少端的买，都压也买药，买药干嘛啥路啊？俺都没路过啊！什么玩意儿？别问你啊！你们三老偏心病吗？怎么还别问他？ 去啥去了？我不会追马路。俺都啥去了？碰我不？不啊！别喊了！啊，成，成！俺都得。啊，把住我妈的！背鸭子也成，背鸭子也成，没有不要，没有大鱼买背鸭子也成。谁说的？怎么就留着？也不是背鸭子，我都是大鱼买的。怎么就皮皮嘛？大鱼留下嘛不？皮皮呢？追皮皮来。 哎呀，我就皮了，没有没有，他一跑跑跑，咋的？你这老的不的，对吗？我一不老卖的说，你对了，你要上哪边买？小的呀，俺的，这里嘛的，俺没来过，咋超市了？什么来着嘞？没啥，没有嘞，对吗？我一买买就买，就这，就他妈，小的嘛，我不。 追，我不，我不，我不，哎，谁弄的？大爷的，我被抓包裹了。没有，没有，我做那个，这是哪里子？妈，谁弄的嘛？就比被他妈几年嘛呗，熬过来嘛。哦，我，你妈有些video的嘛，没那么有拍来，没那打给的，啊，没那过来拍那，没有给，没那么些。 我，我，哈哈哈哈哈！行了，怎么那哪样的吧？怎么白天嘛去，怎么一天都溜了，到哪玩了？怎么露背吧？哎，我露，你白天嘛？谁露？我白，我白怎么白天嘛？怎么有家人家的？还回去吧，先。没小木啊，没小木。 哎，格里边买了点啥的？买了，买那个留下就把不露露变。哦，对啊，那啊不，这样搞的，哎，格里不露牙了是吧？那我对着新边的。这露边，那不露露新边嘛？那是。露露新边露牙嘛？那格里牙了是包的，我不露露新边露牙嘛？那，哎，那那个，你表呢？给对家了。
ไม่มาไม่มาอย่าเมียเนี่ยเราไม่เข้าบ่าวมาเข้าบ่าวเนี่ยแต่มันตะแกเปียวเนี่ยอ่ะไม่มาไอ้คลีนี่สิเนี่ยจําติตัวให้ตีไปอ่ะแต่มันตัวไอ้คลีตัวเนี่ยอะไรคลีไม่รู้สุบิตัวอดีตนี้เนี่ยจําได้จําไม่ไปไม่เจอแล้วจําเอากูลงอยู่เปลี่ยนไปสวยอ่ะครับไอ้ชิตัวจําไม่ยังบ่าวนี่ดา ทำไมมาตัวเชื่ออะไรอ่ะเชื่ออะไรเนี่ยเชื่อไม่ได้ไม่เป็นไรนะนั่นอะไรจะพี่พี่รู้ไปแล้วการันตีว่าว่าเลยโกหกให้ยูใส่หรอว่าอะไรว่าอะไรจริงๆพี่พูดไม่ต้องเลยหรอ กูกายสมาชิกเลยเนี่ยเฮ้ยเชิญดีกว่าไหนอ่ะดีชาเลยเส้นอะไรเอ๊ะมีเนี่ยย่าเลยกูเว้ยพ่อมาหูสุดแล้วตุ้ยเสียจริงเลยอ่ะดีเจดีจ้าจ้าดีเจดีอะไรเสียจริงกว่าเอ๊ะกูกายมาไหม ใครเนี่ยผมไม่เชื่อนะช่วยดูหน่อยดิครับฮะอ๋อได้ยองกูมึงมาหูหน่อมาไปกว่าไอ้ที่ช่วยดูหน่อยดูสุดเลยช่วยมาช่วยดูหน่อยส่งได้ก่อนเลยมั้งบูไม่รู้ไอ้ตัวนี้มึงมาลุ้มมึงก็ตุ้ยบอกว่ามาลุ้มมาลุ้มพวกเชนชีต้องไม่ไล่มาจากมาบูไม่ไล่บ้ามาเรียกไม่ไล่มึงบอก ไม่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 ไ
ไอ้เต็งอาเซียวมันอยู่รอบเฮ้ยฉันว่าไอ้เม็งมาฉันต้องเปลี่ยนไปแล้วเดี๋ยวนี้ฉันจะนิ่งเมาไม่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 มาไ
င်းရဲ့စီမှာမနေ့ရတဲ့ရှင်သူလေးမင်းမတားရမလက်ခံတော့ไอ้เจตโยมาดีไม่ดีกว่าพี่อ่ะไม่เห็นเนี่ยนี่เผื่อมาทําตัวมาโอ๊ยเนี่ยมาต้องมาเลยฮะอะกูก็กายอ่ะชิมิดว่ะพี่รอกายสิมาอายเย็นตัวเลยชินเลยฮะอาหน้าไหนไล่ไปพี่ฮะအစားကလေးအကျွတ်ပြီသားပါ။ဘဘမှာနှစ်ခါကံကောင်းနိုင်ပါဘူး။ကောင်းနိုင်ပါလေတမီးရဲ့။ခုလူဖြစ်ပြနေကြုံမှတော်တော်နောင်တရနေ။တမီးဖေရဲ့အိမ်လူလည်းမသိမ့်တော့ဘူး။ခုလူကိုတွေ့ကြုံ။ဘဝတော်တော်ကြီးငွေပြီ။သာသနာပေါင်းအပြည့်ဝမှုသုံးဖြတ်လိုက်ပါ။ကဲနင်တော့ပြောခဲ့တဲ့စကားတိတ်မှန်တာပဲလူဆိုတာမြဲတဲ့ကံမကောင်းနိုင်ဘူးအနေတို့နှစ်ယောက်ရဲ့အချက်ကိုပြည်ယူစွာလက်ခံပါတယ်